စာလံခန်းကြီး50ငယ်ဆက်လေးမှာဒီလိုရေးပါတယ်ကျွန်တော်ကလိုက်ဆိုပါယေရှုချီးမွမ်းခြင်းရစ်ကိုအားလုံးလိုက်ဆိုအောင်ယေရှုချီးမွမ်းခြင်းရစ်ကိုဘုရားသခင်အားပူဇော်လို့သစ္စာဂရုထားသည့်အတိုင်းအမြင့်ဆုံးသောယာ၌သစ္စာဝတ်ကိုဖြေလို့အမှုရောက်သည့်ကာလ၌ငါကိုပထနာပြုလို့ငါသည်ကယ်လွတ်မည်သင်သည်လည်းငါကိုချီးမွမ်းလိမ့်မည်ဟုမိန်တော်မူ၏ဆိုတော့ကျွန်တော်တို့ကဆုတောင်းကြတယ်ဘုရားစီအဖြေတောင်းကြတယ်ကောင်းကြီးကိုတောင်းကြတယ်ဒါပေမဲ့ဘုရားကဘာပြောလဲဆိုတော့ငါအားနဲ့မင်းကိုကောင်းကြီးပေးမယ်ငါမင်းကိုကယ်လွတ်မယ်ငါမင်းကိုအဖြေပေးမယ်တဲ့ဒါပေမဲ့မင်းကလည်းငါ့ကိုချီးမွမ်းရလိမ့်မယ်တဲ့ဆိုတော့ဘုရားရဲ့အဖြေပေးခြင်းထဲမှာဘာပါရမလဲဆိုချီးမွမ်းခြင်းပါလာပြီးသားဖြစ်တယ်ဒါကြောင့်ကျွန်တော်တို့ကအလုပ်တစ်စုံတစ်ခုရဖို့ဆုတောင်းနေဆိုရင်ဂျေဇအလုပ်ရရင်ဂျေဇတော်ချီးမွမ်းဖို့လည်းတခါလဲစဉ်းစားထားပါကျွန်တော်ငငယ်တုန်းကဆိုအသင်းတော်မှာကျွန်တော်ပါဝင်တဲ့အသင်းတော်အဲ့ဒီလေ့ကျင့်အမြဲတမ်းဒါထင်ရှားတဲ့လေ့ကျင့်တစ်ခုဖြစ်တယ်ကျွန်တော်အဲ့ဒီမှာအဝတ်စားအစ်စ်ကျွန်တော်အဖေမေကဝယ်ပေးလိုက်လို့ဝတ်လာပြီဆိုတော့လူငယ်တွေကပြောပြီးအေးအဝတ်စားအစ်စ်ဝတ်လာတယ်ဖွင့်ပွဲဖွင့်ပွဲအဲ့နဲ့ဂျေဇူးတော်ချီးမွမ်းဖို့ဆိုပြီးလက်ဖက်ရည်ဆိုင်ကိုသွားကြတာစားလိုက်ကြတာအဲ့အဝတ်ထက်တော်မှာဘိုးစေးကြီးသွားသေးတယ်ဂျေဇူးတော်ချီးမွမ်းတာမလွယ်ဘူးဟာကျွန်တော်ခေတ္တစပိန်စီးပြီးတော့ဖျားကြောင်သွားစပိန်အစ်စ်ဝယ်လာပြီဆိုရင်အဲဖွင့်ပွဲဖွင့်ပွဲခါတော့သွားကြပြန်ပြီစားတယ်အသက်ကုန်ဆိုတော့နောက်ကြတော့ကျွန်တော်ကတစုံတရားကိုကျွေးပြီဆိုကျွန်တော်ချောင်းထားတာဘယ်ဟာအစ်စ်လဲအစ်စ်တွေးပြီဆိုတော့ねဖွင့်ပွဲဖွင့်ပွဲအာကားလဲဆူတောင်းပြီးကောင်းကြီးပေးကြတယ်မှတ်မိသေးတယ်အဲ့တော့ကျွန်တော်တို့ရဲ့သင်ယုတ်ဆရာအိမ်မှာကျွန်တော်တို့အသင်းတော်တစ်ခုလုံးမှာအဲ့ချိန်တုန်းကရေကက်တက်တာတရားအောင်မှမရှိဘူးဟာအဲ့ဒါနဲ့သင်ယုတ်ဆရာရေကက်တက်တာဝဲတာဟာကျွန်တော်တို့အသင်းတော်တစ်ခုလုံးကပြောပြီးငါတို့အသင်းတော်မှာရေကက်တက်တာပိုင်နေအိမ်တည်းရပြီဟာလေလုယာအသင်းတော်တစ်ခုလုံးကအဲ့ဒီအိမ်မှာဆူပြီးတော့ရေကက်တက်တာပေါ်မှာလက်ထင်ပြီးတော့တခါနဲ့ချင်းဆိုတော့ချင်းမွားကြတာကျွန်တော်အခုဒီအိမ်မြင်ကိုမျက်စိတွေကမထွက်သေးဘူးဟာရေကက်တက်တာပေးလို့ချင်းဆိုတော့ချင်းမွားနေတခါနဲ့အဲ့လိုကျေးဇူးတော်ချီးမွမ်းတာအခုတခါကျတော့ကျွန်တော်တို့ကဒီလိုမျိုးမျိုးမာနေတော့အစဉ်ပြေတော့အရာခတ်သိမ်းရခါရတဲ့နေ့တိုင်းသူ့အတူပေါ်လာတယ်လို့ဘာလို့လို့ ਨੇ ကျေးဇူးတော်မချီးမွမ်းတတ်တော့ဘူးကျွန်တော်တို့ shopping mall ကိုသွားရင် shopping mall ပစ္စည်းစုံတစ်ခုဝယ်ပြီးလို့ကောင်တာကနေပတ်စံပေးလို့ဖြတ်ပြီးသွားရင်အရင်ဆုံးပြောရမယ့်အရာကဖယားခင်အခုလိုဝယ်ခွင့်ပေးလို့ကျေးဇူးတော်ကိုချီးမွမ်းတယ် hallelujah ထမင်းမစားခင်မှာကိုတော့အခုလိုစားခွင့်ပေးလို့ကိုတော့ကိုယေရှုတင်တယ် hallelujah မိခင်မှာကိုတော့အခုလိုအိယာပြင်ဆင်ပေးလို့အိဆရာနေရာရှိလို့ယေရှုတင်တယ် hallelujah အာမင်အကြောင်းမလို့ဒီနေ့ကိုယ့်ရဲ့မိသားစုမှာယေရှုတော်ချီးမွမ်းစရာရှိအမှုတော်ဆောင်စရာခေါ်ကြပါအမှုတော်ဆောင်စရာမိုင်းဆဲလီတာရှိတဲ့ခေါ်ကြပါဇုံလီတာရှိတဲ့ခေါ်ကြပါယေရှုတော်ချီးမွမ်းကြပါ hallelujah အဲ့ဒီအလေးချင်းတွေကိုလှုပ်ကြပါဘာကြောင့်လဲဖယားကသူ့ကိုဘယ်သူယေရှုတော်ချီးမွမ်းမလဲဆိုတာစောင့်နေတယ်ဒါကြောင့်အရန်ထင်ရှားတဲ့ဥပမာလေးတစ်ခုကကျမ်းစာထဲမှာရှိတယ်။နူနာနူနာဆွဲတဲ့လူဘယ်နှယောက်လဲ ?10 ယောက်။ပျောက်သွားလား?ပျောက်သွားတယ်။ဟမ်သူတို့ကမှရှိနေတဲ့တခါရဲနော်အနာတွေကငြိမ့်သွားတယ်။ဆိုတော့နူနာဆိုတော့လက်တွေတုံနေမှာပေါ့နှာခေါင်းတွေတုံနေမှာပေါ့။ဒါပေမဲ့သူတို့အဲ့ဒီအရာကိုကိုက်စားနေရောဂါပုံမှားပျောက်သွားပြီ။ဒါပေမဲ့သူတို့ဘယ်လိုပုံစံဖြစ်နေတော့မလဲဆိုတော့နှာခေါင်းကပြတ်နေတော့မလဲ။လက်ကတုံနေတော့မှဒါနဲ့ဖခင်ကဘာပြောလဲဆိုတော့မင်းတို့အနာငိမ့်တဲ့အရာကိုသွားပြီးတော့ဂျီပရိုဒီစီမှာပြဆိုတော့ဂျီပရိုဒီစီမှာပြဂျီပရိုဒီကဒါ certificate ထုတ်ပေးတာပေါ့လေတနည်းအားဖြင့်အခုခင်နဲ့ပြောရမယ်ဆိုရင်မင်းတန်ရှင်းပြီလူတော်နဲ့သွားလို့ရပြီဆိုတာမျိုးပေါ့ဆိုတော့သူတို့ရဲ့အနာကိုပြဖို့သွားတဲ့လမ်းမှာပဲသူတို့ယောဂါတွေကုန်ပြောက်ကင်းသွားတယ်အဲ့ဒါနဲ့ဆယ်ယောက်လုံးပြန်မလာဘူးတယောက်ပဲပြန်လာတယ်အဲ့တယောက်ပြန်လာတဲ့ခါမှာယေရှုခရစ်တော်ကဟာတနည်းလူတွေပဲရောက်သွားလဲတဲ့လူတွေပျောက်သွားရဲဆိုယေရှုကသိပြီးသားဖြစ်တယ်။ဒါပေမဲ့အခုမှတယောက်ထဲသောသူကပဲဂျေဇုတော်ကိုချီးမွမ်းတယ်။အဲ့တော့အဲ့ဒါပြီးတဲ့အခါမှာယေရှုကဘာပြောလဲဆိုတော့မင်းဟာတဲ့နော်ချမ်းသာရပြီ။ဒီယောဂန်ကနေ तू ကလွတ်မြောက်ရုံနဲ့မကောက်ဘာဖြစ်သွားလဲဆိုတော့ तू ကအင်္ဂလိပ်ကျမ်းစာမှာဆိုပို့ပြီးတော့ရှင်းတယ်။ Wholeness ဆိုစကားလုံးလေးတွေသုံးတယ်။ Heal ဆိုစကားလုံးမဟုတ်တော့ဘူး။ပထမသူတို့ရှောက်သွားရင်းနဲ့ပျောက်သွားတာက Heal ယောဂါပျောက်သွားတာပြောမဆိုအနာတွေပျောက်သွားတာဒါပေမဲ့လက်ကတုံနေတော့မယ်နှာခေါင်းကတုံနေတော့မယ်အဲယေရှုစီပြန်လာတဲ့ချိန်ကျတော့ဂျေဇုတော်ချီးမွမ်းလိုက်တဲ့ခါမှာယေရှုပြောတဲ့စကားလုံးကဘာလဲဆိုတော့ wholeness အဲ့ဒါဘာလဲဆိုတော့ယောဂါပြောင်းရုံနဲ့မကောက်လက်ကလည်းပြန်ရှည်လာတယ်နှာခေါင်းကလည်းပြန်ထွက်လာတယ်ပကတိအတိုင်းကျမ်းမာတယ်ကိုပြောနေတာဖြစ်တယ် hallelujah အဲ့ဒါဂျေဇုတော်ချီးမွမ်းခြင်းထဲမှာရှိတဲ့ကောင်းခြင်းမင်္ဂလာဖြစ်တယ်အာမင်